တရားပဲစီမင်္ဂလာပါရှင်ကျွန်တော်ရထိုင်းသတင်းဌာနရဲ့ဩဂတ်စ်လနေ့ရက်တောက်ချာနေ့ရုပ်သံတွေကိုပြန်လည်တင်ဆက်ပါရမယ်ဒီနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့လွိုင်ကော်မြို့တွင်တိုက်ပွဲတွေမှာစစ်ကောင်စီကလေချောင်းအုံပြုတ်တိုက်ခိုက်ခဲ့တယ်လို့ KNDF ကပြောပါတယ်ပရိုဆိုနောက်ဖက်ချမ်းမာမြေပြိုမှုကြောင့်လူနာတွေအရေးပေါ်တွာလာဖို့ခက်ခဲနေတယ်လို့ဒေသခံတွေကပြောပါတယ်တဆင်၂၀ခုစစ်ဆေးရေးကိုကြိုးဆိုတယ်လို့ဂရင်းနီလူငယ်များသမဂ္ဂအဖွဲ့ကထုတ်ပြန်ထားပါတယ်စက္ကန့်စီရဲ့လေချောင်းရံကိုကာကွယ်ဖို့ဘုံခုကြီးတစ်ခုတည်းသာရွေးချယ်เสียရှိတယ်လို့စာတင်ချောင်းကော်မတီတွေကပြောပါတယ်ဆရတဲ့တင်တွေကိုကြီးစုနာဆင်ရမှာဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ကလွိုင်ကုံမြို့တွင်ရက်ကွက်တွေဖြစ်တဲ့မိုင်လုံရွာသားရှေပန်ကားရက်ကွက်တွေဘက်မှတိုက်ပွဲတွေဖြစ်ပွားနေပြီးစက္ကန့်စီကလေချောင်းအုပ်ပြုတ်တိုက်ခိုက်မှုတွေပြုလုပ်လာတယ်လို့ဂရင်းနီမျိုးသားများကာကွယ်တဲ့ KNDF တင်နဲ့ပြန်ကြားရေးတာဝန်ရှိသူတာအဲဆိုကကင်နရာရီထိုင်းကိုပြောပါတယ်ပြခဲ့တဲ့ဇွန်လနောက်ဆုံးပတ်ကစားပြီးစစ်ကောင်စီတပ်ဟာမိုင်လုံရက်ကွက်တလျှောက်မှာအင်အားဖြစ်တင်းဝေရောက်လာပြီးနောက်မိုင်လုံရွာသားရှေထူထူငါတလိုက်ကောနင်းပညာတက်ကတို့မြက်ကလတ်တောင်ပန်ကားရက်ကွက်တွေမှာစီရေလှုပ်ရှားမှုတွေပြုလုပ်နေတာကြောင့်တော်လိုက်ရဲတပ်ဖွဲ့တွေနဲ့နှိစီရက်ဆက်တိုက်ပွဲဖြစ်ပွားနေတာပါလိုက်ကောမြို့နယ်တွင်းမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေစေဖြစ်တာကြောင့်စစ်ကောင်စီဝါရားဖျားတဲ့အတိုင်းပုံမှန်လည်ပတ်နေခြင်းမဟုတ်ဘူးလို့KDF တရင်နဲ့ပြန်ချရတာဝရှိသူတာအဲဆိုကဆက်ပြောပါရယ်စက်ကောင်စီကတော့ drone အသုံးပြုမှုတွေများနေတယ်လို့တိုက်ပွဲပြင်းထန်တဲ့နေ့တွေမှာလေချောင်းအသုံးပြုတိုက်ခိုက်ခဲ့တယ်လို့တော်လိုင်းရဲတပ်ဖွဲ့တွေကပြောပါရယ်စက်ကောင်စီတပ်ကတော့တိုက်ပွဲတွေပြင်းတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေ့တွေမှာလည်းအကြောင်းအရေးမရှိဒေသခံတွေရဲ့နေအိမ်တွေကိုမိရှုဖျက်ဆီးတာကြောင့်တလအတွင်းနေအိမ်60ကျောင်းမိလောက်ပျက်စီးခဲ့ရတယ်လို့ KDF ကပြခဲ့တဲ့ဇွန်လ29ရက်နေ့မှာထုတ်ပြန်ထားပါတယ်ဂရီနီဘီပရိုဆိုမြို့နယ်နောက်ဖက်ချမ်းဒေလကျူကျေးရွာနာကလမ်းမကြီးပေါ်မှာမိုးတဲထန်စွာရွာသွန်းမှုကြောင့်မြေပြိုမှုတွေဖြစ်ပေါ်နေပြီးဒေသခံတွေပြင်အရေးပေါ်လူနာသွားလာဖို့အခက်အခဲနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေကပြောဆိုကြပါတယ်ပြခဲ့တဲ့ဇွန်လ30ရက်နေ့မှာမြေပြိုမှုဖြစ်ပွားခဲ့တာပါနှစ်ပတ်ဆက်တိုက်မိုးတဲထန်စွာရွာသွန်းခဲ့တာကြောင့်ဖြစ်တယ်လို့ဒေသခံမျိုးသားတဦးကကင်နရာရီထိုင်းကိုပြောပါရယ်မြေပြိုခဲ့တဲ့နေရာဟာဒေသခံဈေးဝယ်သွားတာဈေးရုပ်ဈေးခန်းသွားတာတွေအတွက်အထူးအသုံးပြုသွားလာရတဲ့နေရာဖြစ်တယ်လို့တခြားဒေသခံရွာဘက်ကလည်းအထူးချိတ်ဆက်သွားလာရတဲ့နေရာတစ်ခုဖြစ်တယ်လို့သိရပါရယ်အဲ့ဒီဒေလချူကျေးရွာဟာပရိုဆိုနောက်ဖက်ချမ်းဒေါ်လဆောအုပ်စုကျေးရွာတွေကကျေးရွာတရွာဖြစ်ပါရယ်ဒေါ်လဆောအုပ်စုမှာဆွတ်ရှောက်ဦးရေ1200ကျော်ရှိပြီးပရိုဆိုမြို့ပေါ်ကဒေသခံတွေအများစုလာရောက်ရှောက်ကြတယ်လို့သိရပါဗျ။ရှမ်းမြောက်ပိုင်းမှာဆင်နွှဲနေတဲ့ညီနောင်မဟာမိတ်၃ဖွဲ့ရဲ့စစ်ဆေးရေးကိုထောက်ခံကြိုဆိုတယ်လို့ Greenie လူငယ်များသမက်က UKSY ကပြီးခဲ့တဲ့ဇွန်လ30ရက်နေ့မှာထုတ်ပြန်ကြေညာထားပါဗျ။အာနာရှိအမြင့်ပြတ်ချေမှုနိုင်ရတဲ့2023ခုနှစ်အောက်တိုဘာလ23ရက်နေ့မှာတဆင်20ခုစစ်ဆေးရေးကိုစတင်ခဲ့တဲ့မြောက်ပိုင်းမဟာမိတ် MMDAATNNA AA ရဲ့ကျူပါအထုံးမှုကြောင့်လက်ရှိရှမ်းပြည်နယ်မြောက်ပိုင်းမှာမြို့19မြို့ကိုသိမ်းပိုက်နိုင်တာနဲ့တပြိုင်တည်းပြည်သူ့အုပ်ချုပ်ရေးကိုစနစ်တကျဖွဲ့စည်းနိုင်တဲ့ဗျူဟာမြောက်တဲ့အတွက်လေးစားဂုဏ်ယူထောက်ခံတယ်လို့ဖော်ပြထားပါတယ်။အဲဒီထုတ်ပြန်ချက်ထဲမှာပဲမြန်မာနိုင်ငံမှာစစ်အာဏာရှင်တစုစတဲ့အုပ်ချုပ်ခဲ့တဲ့နေ့ကစပြီးမြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားအခြေချင်းသွေးခွဲအုပ်ချုပ်ခံရတာလူမျိုးရေးပဋိပက္ခနဲ့ဘာသာရေးပဋိပက္ခကြီးထွားရှည်တန်းတာတိုင်းသားတွေအားလုံးအခွင့်အရေးဆုံးရှုံးခံနေရတာလူငယ်အမျိုးသမီးခြားနားတန်ဆွားသူ LGBT စတဲ့မတူကွဲပြားတဲ့အုပ်စုတွေခွဲခြားဖိနှိပ်ခံရတာစတဲ့ပြဿနာပေါင်းများစွာကနှစ်ပေါင်း80ကျော်ခန့်အမြင့်တွယ်ရှည်တန်းခဲ့ရတယ်လို့ဆိုထားပါတယ်ပြဿနာပေါင်းများစွာမိမွေးနေတဲ့စစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်ချေမုန်းနိုင်ရေးဟာအခြေခံအုတ်မြစ်တစ်ခုပြင်အခိုင်အမာဆိုနိုင်ပြီး Greenie B လူငယ်များတမက်ကအနေနဲ့ဆက်အာနာရှင်တိုးလှန်ရေးအတွက်တော်လိုင်းရေးအားစုတွေနဲ့အတူပူးပေါင်းဆောင်ရွက်နေတယ်လို့ထုတ်ပြန်ထားပါတယ်။ Greenie B လူငယ်များတမက်ကဟာ Greenie မျိုးသားညီညွတ်ရေး Federal Democracy ပြည်တော်စုတည်ဆောက်ရေးနိုင်ငံရေးတွေမှာလူငယ်တွေပါဝင်ဆုံးဖြတ်နိုင်တဲ့လမ်းစစ်တစ်ခုကိုဖော်ဆောင်နေတာဖြစ်တယ်လို့သိရပါတယ်။မင်္ဂလာပါရှင်ဂရီနီပီတူပီတာအားလုံး
ဒီကိလို့ချုပ်ပြီးစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့အတူလူအင်ဆန္ဒတွေပြဝကြပါစေလို့ KGF ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့တာလိုက်ပါတယ်။ KGF ကနေနားဆင်ရမယ့်အစီအစဉ်တွေကတော့သတင်းတွေကမယ်ဆက်မြို့နယ်ကဆက်ဆောင်တပေါင်းနေပါအတွက်အဝတ်စားနဲ့မိုးကအကူအညီတွေလိုအပ်နေပါတယ်။စားတဲ့သတင်းတွေပါဝင်ဂရီနီဒေတာမှနောက်ဆုံးရသတင်းတွေဒေတာတွင်သတင်းတွေနဲ့ဂရီနီဒေတာအသွေးတစ်ချင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်။ စာတင်ကြောင်းတွင်ဆေးရုံတွင်နဲ့ဆက်ရှောက်စခန်းတွေကိုစစ်ကောင်စီကလေချောင်းအုံပြုတ်တိုက်ခိုက်လာတဲ့အချိန်မှာစစ်ကောင်စီရဲ့လေချောင်းရံကိုကာကွယ်နိုင်ဖို့ဘုံခုချစ်တစ်ခုသာရွေးချယ်စရာရှိတယ်လို့ဂရီနီဘီကစာတင်ကြောင်းတာဝန်ခံတူကပြောပါတယ်။လေချောင်းကာကွယ်နိုင်တဲ့နီလန်းတွေမသိသလိုအကြောင်းအမျိုးမျိုးကြောင့်ဆောင်ရွက်နိုင်တာလည်းမရှိသေးဘူးလို့ဆိုပါတယ်။ဂရီနီဘီမှာစစ်ကောင်စီရဲ့လေချ
ဖော်လခဲမြို့နယ်မှာတခြားသောဖြစ်ကြပါရယ်ဂရင်းနီဘီချားကာလာအုပ်ချုပ်ရေးကောင်စီ IEC နေနဲ့စာတင်ကြောင်းတွေအတွက်တက်နိုင်သလားအကူအညီပေးနေတာတွေရှိပေမဲ့အားကောင်းတဲ့ပတ်ပေါ်မှုတွေလုပ်နိုင်ဖို့ဆောင်ရွက်နေဆဲဖြစ်တယ်လို့ IEC ရဲ့အတွင်းမှုနှင့်ဥပညာကပြောပါရယ်လက်ရှိစာတင်ကြောင်းတွေမှာတော့ဒေတာခန့်တွေနဲ့ဆက်ရှောက်ရေးကိုထူကိုထပ်တူဖော်ထားတဲ့ဘုံခုကြီးတွေသာရှိနေပါသေးတယ်
ကျေးဇူးအားပေးခဲ့ကြတဲ့ပရိသတ်များအားလုံးနဲ့ဂရင်းနီပြည်သူပြည်သားအားလုံးအကျက်တဲဘွားကနေအမြဲဆုံးလူမြောက်ကြပါစေရှင်ကျွန်မမော်လေးများပါ